Okay ဒီနေ့တော့ကျွန်တော် application လေးတွေကိုဘယ်လို customize လုပ်ဆောင်ရမလဲဆိုတော့ကျွန်တော်ပြောပြပေးပါမှာအခုကျွန်တော်တို့ကားမောင်းနေရင်လည်းဒီလိုမျိုး application တွေအများကြီးရောနေတဲ့ခါကြလို့ရှိရင်ကျွန်တော်တို့ကရွေးချယ်ဖို့မလွယ်ပါဘူးမလွယ်တဲ့ခါကြတော့ကျွန်တော်တို့ home screen ကိုဒီလိုရှင်းရှင်းလင်းလင်းလေးလွယ်လွယ်ကူကူရွေးလို့ရအောင်ကျွန်တော်တို့ထားပေးတယ်အဲ့ဒီမှာကျွန်တော်တို့ပထမဆုံးအဆင့်အနေနဲ့ဒီ icon လေးတွေအားလုံးပေါင်း6ခုကိုကျွန်တော်တို့ဓာတ်ရိုက်နှိပ်ပြီးတော့သုံးလို့ရတယ်ဥပမာကျွန်တော်တို့ radio ကိုသွားချင်လို့ရှိရင် radio ကိုနှိပ်လိုက်လို့ရှိရင်တန်းရောက်မယ်ကျွန်တော် navigation သွားချင်လို့ရှိရင် navigation ကိုနှိပ်လိုက်ရင်ချက်ချင်းအထက်ကိုတန်းရောက်သွားမယ်အဲ့ဒါကပထမအဆင့်ပါနောက်ထပ်ဒုတိယအဆင့်အနေနဲ့ကကြတော့ဒီကောင်လေးကိုဒီလိုဆွဲလိုက်လို့ရှိရင်ကျွန်တော်တို့သူနဲ့ပတ်သက်တဲ့တီးတန့်ခွဲထားတဲ့တူတဲ့အမျိုးအစားတူတဲ့ application တွေရှိတယ်အဲ့ဒါလေးတွေကိုကျွန်တော်တို့ကရွေးလို့ရတယ်ဒီကောင်ဆိုရင်ဒီလိုလေးဆွဲလိုက်လို့ရှိရင် music ဆိုရင်ကျွန်တော်တို့ဒီလိုဆွဲလိုက်လဲလို့ရွေးလို့ရမယ်ဒါကဒုတိယအဆင့်ပါအဲ့ဒီမှာတစ်ခုသတိထားမှာကျွန်တော်တို့ဒီ down လေးမှာရှိတဲ့ကောင်လေးက default application မှာကျွန်တော်တို့ music ကိုနှိပ်လိုက်ရင်ဒီက default application ကိုသွားမယ် radio ဆိုဒီမှာဒီကောင်နှိပ်လိုက်တာနဲ့သူ့ရဲ့ default application ကိုသွားမယ်အဲ့ဒီသဘောပါခင်ဗျနောက်တစ်ခုကကျွန်တော်တို့အခုဒီထားတဲ့6ခုမှာ6ခုလုံးကိုကျွန်တော်တို့ကဒီကနာမည်နဲ့ဒီ icon လေးတွေကကိုထားခြင်းနဲ့ icon ကိုထားလို့ရတယ်ကိုထားခြင်းနဲ့နာမည်ကိုထားလို့ရတယ်အဲ့ဒီဟာကိုပြောင်းဖို့အတွက်ကကြတော့ကျွန်တော်တို့နမူနာတစ်ခုလုပ်ပြမှာเนาะဒီကောင်တစ်ခုကိုကျွန်တော်တို့မကြိုက်ဘူးဆိုရင်ဒီကောင်လေးကိုကျွန်တော်ဖိထားလိုက်ပါဖိထားလိုက်လို့ရှိရင်ဒီမှာ3မျိုးပေါ်လာမယ်အဲ့ဒီ3မျိုးမှာကျွန်တော်တို့ icon ကိုကြိုက်တဲ့ဟာကိုထားမယ်နမူနာတစ်ခုကျွန်တော်ထားလိုက်မယ်เนาะicon ကိုထားမယ်ဒီ icon ထားမယ်ဒုတိယတစ်ခုကကြတော့နာမည်ကိုကြိုက်တဲ့နာမည်ပေးလို့ရပါတယ်ဒီမှာကိုကြိုက်တဲ့နာမည်တစ်ခုရိုက်လိုက်ပါဒါကတော့ဟိုဟာ YouTube ပေါ့เนาะကျွန်တော်ထားလိုက်မယ်တတိယတစ်ခုကကြတော့ default application ကကြတော့ခုနကကိုထားလိုက်တဲ့နေရာဟာနဲ့ကိုက်တဲ့ default application ကိုယူလိုက်မယ်ရွေးလိုက်ပြီးလို့ရှိရင်နှိပ်လိုက်ဒါဆိုကျွန်တော်တို့ပြောင်းလိုက်တဲ့ခုနကလိုချင်တဲ့ application တစ်ခုရသွားပြီဒီကောင်ကိုနှိပ်လိုက်တာနဲ့ခုနကကျွန်တော်တို့ကြိုက်တဲ့ application ကတန်းပြီးတော့ပေါ်လာမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ icon နဲ့ name ကိုပြောင်းတဲ့နည်းပါနောက်ဆုံးပြောစရာကျန်တာတစ်ခုကကြတော့ကျွန်တော်တို့ဒီမှာရှိတဲ့ icon လေးတွေကိုဘယ်လိုပြောင်းအောင်မလဲပေါ့နော်ဒါလေးတွေကိုလည်းကိုထားခြင်းနဲ့ဟာထားလို့ရတယ်အဲ့မှာကြတော့ကျွန်တော်ပြောင်းမယ်ဆိုရင်ဒီတစ်ခုကိုပြောင်းခြင်းတဲ့တစ်ခုကိုကျွန်တော်ဖိထားလိုက်ပါဖိထားလိုက်ပြီးတော့ကိုတို့လိုချင်တဲ့ application တစ်ခုကိုရွေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ပြောင်းခြင်းတဲ့ application ကဒီမှာပေါ်လာပြီတကယ်လို့ဒါကိုပြန်ဖြတ်မယ်ဆိုရင်မကြိုက်ဘူးဆိုရင်ဖိထားလိုက်မယ်ပြီးရင် clear နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ပြတ်သွားပြီဒါကတော့ဒီ icon လေးတွေပြောင်းတဲ့ပုံစံပါခင်ဗျပြောင်းတဲ့နည်းလမ်းပါဟုတ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျ